ये कुकु रेंजा नहीं जो ने मेरे ने तो ये भी तो यो सांगे रो तो तो सुराओ लुराई ती के रा बोले खले तो यो सांग सारा बा खले तो यो सांग ता सुरे जगा मा तो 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 आरो सा मा बे सो बियो पामु सा लाई हाथा तो चेंगु रे बाय ले ठोके ले ऊ मांजी मोंगा ये बे बियो तो चेंगु रे बाय न्याय सोगे बुगे အခု50နဲ့90နှစ်ပေါ့နော်အသက်59ခုနှစ်ရှိပြီဆိုတော့30ကျော်လောက်ထီတော့နုပညာအလုပ်တွေလုပ်ခဲ့တည်းရဲ့အခု59ခုဆိုတော့တော်တော်ကြာပြီပေါ့မလုပ်ခဲ့တာမလုပ်လဲမလုပ်နိုင်တော့တာလीလူဝဝလဲဝတယ်နောက်ဖြစ်ချင်တော့ချားထဲမှာခြေထောက်ကျိုးဝါပြီးတော့ပေါင်ယိုးကျိုးဝါပြီးစတီးချောင်းထည့်ထားတယ်လူကလမ်းမရှောင်နိုင်တာလဲပါတယ်နောက်ရောင်းကိုင်းတာလीလက်တွေရောင်းတာလीမျက်နှာလीရောင်းတာလीနောက်ကြောက်ကွက်ခွ
အဲ့ဒါကြောင့်မလုပ်ဖြစ်တော့တာပါရုပ်ရှင်လောကယူတော့အများရန်တတိယရဲ့သူတို့တွေကိုလည်းအရန်ချစ်တုံးပဲအဲ့ဒီချိန်တွေတော့ရုပ်ရှင်ရိုက်ခဲရတာတွေကအရန်ပျော်ခဲရတယ်လေနောက်တရုတ်ဆောင်ကလည်းကိုတရုတ်ဆောင်ခိုင်းတဲ့ဟာတွေပြီးပြီးပြင်းတရုတ်ဆောင်ခဲရတာတွေအရန်ပျော်ခဲတယ်လှုပ်လေလှုပ်နိုင်ခဲ့ရပေါ့နော်ဟိုကိုမျိုးမင်းတို့နောက်ဟိုတင်စရာကတော့ဒါရိုက်တာဥခင်စော်ပေါ့နော်နောက်တကယ်အများရန်ရိုက်ပေးခဲ့တာဒါရိုက်တာဦးကြီးမြင့်ပေါ့နော်အဲသူတို့ရရိုက်ပေးခဲ့လို့ဇကားတော်တော်များများမှာတုတ်တုတ်ရဲဆိုပြီးဖြစ်လာခဲ့တာပေါ့နောက်ရဲကိုကိုလင်းစာနေစော်နဲ့အများရန်တွဲပြီးတရုတ်ဆောင်ခဲ့တော့တုတ်တုတ်ဆိုတာကိုလူတိုင်းသိခဲ့တာပေါ့လေအခုတော့အဲ့ခစ်ကတော့လူတွေတော့သိမှာပေါ့နော်အခုလူတွေတော့ဘယ်သိတော့မလဲအော်အဲ့ဒါကြတော့လေအဲ့ဒါကိုတရုတ်ဆောင်ခိုင်းတဲ့ဒါရိုက်တာကနေဒီဥဆောင်ဒီလိုလုပ်ဆိုပြီးတရုတ်ဆောင်ကတော့ဒီဥဆောင်ပဲအဲ့လိုမျိုးဟာတာတရုတ်ဆောင်ပုံစံလိုမျိုးပဲတရုတ်ဆောင်ခဲ့တာအဲ့အမြဲတမ်းပဲတုတ်တုတ်ဆိုတဲ့နာမည်ရေဟာတာတရုတ်ဆောင်ဆိုတဲ့ပုံစံမျိုးရေတွဲပြီးတော့အဲ့လိုမျိုးဖြစ်သွားတာပေါ့လေဟိုအားကြတယ်အားမကြဘူးဆိုရင်မဟုတ်ဒါရိုက်တာကနေခိုင်းလို့လုပ်ပေးခဲ့တဲ့ဟာပေါ်မှာကိုကတရုတ်ဆောင်ခဲ့တာပေါ့အဲ့လိုမျိုးပါကိုရဲ့နေရာလေးတစ်ခုပေါ့အဲ့လိုမျိုးလုပ်ခဲ့ရတာပေါ့လေကားတွေကတော့အများကြီးပဲဒါပေမဲ့အမြဲတမ်းအခုချိန်ဒီမမေ့သေးတာတော့ကြီးပြာပေါ့နော်ကြီးပြာစကားလေးရတော့အန်တို့ကတော့အိတ်ကပရာဟိတအကြောင်းသူလေးပေါ့လေဒါရိုက်တာဦးကြီးမြင့်ရိုက်ကူးခဲ့တဲ့အဲကားလေးကတော့အမြဲတမ်းခုထက်ဒီမမေ့ပါဘူးဇကားလေးကတော့အများကြီးပဲတရုတ်ဆောင်ခလေးတရုတ်ဆောင်ကစတာပါခလေးတရုတ်ဆောင်သားဆိုတဲ့ဇကားမှာတုတ်တုတ်တော့ကတော့စားမှာပဲဆိုပြီးပေါင်မုတ်စားလိုက်ဒီဘက်ကနေစားလိုက်ဒီဘက်ကစားဟုတ်တယ်အဲ့လိုမျိုးတွေစားခဲ့ရင်တည်းတုတ်တုတ်ဆိုတာဖြစ်ခဲ့တာပေါ့လေဒါလိုက်တာဦးကြီးမြင့်ကနေအဲခလေးတရုတ်ဆောင်ကြော်ကြော်ထင်းနဲ့တွဲပြီးတော့တရုတ်ဆောင်ခဲ့ရတာပါအဲကားမှာဟုတ်တယ်ကြည်ပြာမှာတော့အခုထက်ထိတော့အားလုံးကလေခုထက်ထိလာပြောနေတော့မယ်ဒီနေ့ကြည်ပြာလာတယ်အမောက်တတိယလိုက်တာမတုတ်ရေးကြည်ပြာထဲမှာမတုတ်ကိုတွေ့တယ်အဲ့လိုမျိုးတွေလာလာပြီးပြောကြတယ်ပေါ့နော်အဲ့အရာတွေကဘယ်တော့မှမမေ့နိုင်တဲ့ဇာတ်ကားလေးပါပဲဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအဲ့လိုမျိုးဟာတလိုက်ကူးသွားတာပေါ့နော်အဲ့လိုအတိုင်းမဲ့လေအဲ့လိုမျိုးတွေတရုတ်ဆောင်ခဲ့ရတယ်တဖြည်းဖြည်းနဲ့တုတ်တုတ်ဆိုတာဖြစ်လာခဲ့တာပေါ့လေအခုအချိန်မှာတော့အဲ့ဒါကြီးလည်းပြန်မလုပ်နိုင်တော့ပါကျမရေမကောင်းတာဟုတ်တယ်ကျမရေမကောင်းတာကျမရေတော်တော်မကောင်းတော့လူကလမ်းအောင်မှတိတ်မလျှောက်နိုင်ဘူးလေတာကတွဲရတယ်အဲအဲ့လိုပေါ့ချွေးမားနေလှုပ်ပေးရတယ်ထမင်းထဲပဲအဲ့လိုမျိုးတွေဖြစ်နေရတဲ့ဟာဆိုဘာမှမလုပ်နိုင်တော့ကိုမိုးကြော်ကြော်ကလေးအနေတုပ်ကိုတအားချစ်ခဲ့ပါတယ်ဟိုးအရင်ကတည်းကမောင်နှမအရင်လို့ပေါ့နော်တရုတ်ဆောင်တဲ့တချင်းဆိုတဲ့အမြဲတမ်းတူတူတွဲပြီးတော့ဟိုမောင်နှမအရင်လို့ပေါ့နော်အမြဲတမ်းတူတူတွားလာခဲ့တာဆိုတော့ तू ကအဲ့ဒါ line ပေါ်မှာမတော်တော့ရေနေကောင်းလားဘာညာလာမေးရနဲ့ကိုမိုးရဲ့အဲ့လိုပဲတုတ်ကကျမကြီးမကောင်းဘာညာဆိုတော့တိလည်းတိရောသူကချက်ချင်းပဲမနေ့ကပြောတယ်ဒီနေ့ချက်ချင်းရောက်လာပြီးတော့အဲလာပြီးတော့အဲ့လိုလှူဒန်းပေးတာပေါ့နော်စားစရာတွေမုတ်တေးအစုံမှာပဲဟိုသူ့ကြောင့်လည်းအခုဒီမီဒီယာဖွဲ့ကနေပြီးတော့ကိုမိုးကြော်ကြော်ကနေချိတ်ဆက်ပေးလို့ဒီမီဒီယာဖွဲ့ကနေအနေတုတ်လာပြီးခုလိုလာပြီးတတိတိယလာပြီးမေးကြအတွက်ကျေးဇူးများကြီးတင်ပါတယ်တတိယတာပေါ့အကုန်လုံးလည်းတွေ့ချင်တာပေါ့နော်အဲမဲအန်တုတ်ကကျမကြီးမကောင်းတော့သူတို့ကိုလည်းတွေးဖို့ဆိုအဆင်မပြေဘူးလေအခုအရန်နာမည်ကြီးတဲ့လူတော့မရှိပါဘူးနည်းနည်းပပဟိုအရန်ကန်းနေပါရဲ့တရုတ်ဆောင်တဲ့ဟာတွေပဲတော့ရှိခဲ့ပါတယ်ဟာအဲ့လိုမျိုးတွေပဲတော့ရှိခဲ့ပါဒါပေမဲ့အရန်နာမည်ကြီးတဲ့လူတွေတော့မဟုတ်ပေါ့နော်ဟိုအမှုပညာမောင်နှမတွေပေါ့လေအဲ့လိုမျိုးတွေပေါ့နော်အန်တော့တချင်းဆိုတဲ့ဟာတွေပါရဲ့ညာတွေလည်းပွဲတော်တော်များများစီစဉ်ပေးတာတွေပါရဲ့လုတ်ခဲ့ဘူးတော့တချင်းဆိုတဲ့ပွဲတွေပါရဲ့ညာတွေဆိုလည်းအများကြီးရောအမှုပညာသမားတွေခေါ်ပေးခဲ့တာတွေပါရဲ့ရှိတယ်အဲ့မျိုးပါဆိုအနိတုတ်ကတချင်းဆိုတာလေဟိုဘလို့ဆင်မမတော်တော်ဆုံနိုင်နေပေါ့နော်အခုတော့အဲ့ဒါကြီးလည်းမလုံနိုင်တော့ပါအမှုပညာသမားတွေလက်တွဲပြီးခေါ်ခဲ့တာတချင်းဆိုတဲ့ဟာကြီးပုံများတယ်ပွဲစီစဉ်ခဲ့တာပေါ့ဟုတ်တယ်စီစဉ်ပေးတာပေါ့ဟုတ်ပါတယ်အဲ့ဒါအမှုပညာမောင်နှမတွေအကုန်လုံးခေါ်ပြီးတော့အစုံပေါ့နော်ကော့တောင်းနေလဲတွားတယ်ဘ
ဖိတ်တေလဲသွားတယ်ဟိုနှစ်ရအဆုံးပေါ့အေယာဝတီတိုင်းနေလဲသွားတယ်အမျိုးစုံမှာဖျော်ပြင်းရေးတွေလုပ်ပေးခဲ့တာပေါ့နော်အဲဒုက္ခအဲ့မှာစီစဉ်စီစဉ်သူပေါ့အဲ့လိုမျိုးတွေလိုက်လုပ်ပေးခဲ့ပါဝါသနာရမ်းပါတယ်တရုတ်ဆောင်နာလဲထက်တရုတ်ဆောင်နာကြောင့်တော့တော့တချင်းဆိုတဲ့ဟာမှာနည်းနည်းလူတိများတာပေါ့လေဒါပေမဲ့ဟိုစင်ပေါ်မှာဆိုခဲ့တာပဲရှိပါတယ်ဟိုကျန်တဲ့ဟာတော့အရန်
ေပါရဲ့ညာရင်စိုးခဲ့ဘူးလေအဲ့လိုမျိုးတွေပါနောက်ကိုမေတ္တာတို့ပါအောင်လည်းစိုးခဲ့ဘူးလေအနုပညာမောင်နှမရဲ့နဲ့တချင်းတွေပါရဲ့တူတူတွဲပြီးစိုးခဲ့ဘူးလေဟာတာတချင်းတွေပါရဲ့ပေါ့ဟာထွက်ခဲ့ဘူးပါရဲ့ဟာဟုတ်ကဲ့နောက်ကိုမေတ္တာတို့နဲ့ရောဦးကျေးမုံတို့နဲ့ရောအဲ့လိုမျိုးပေါ့တချင်းတွေစိုးခဲ့ဘူးလေဟာတာစုဘူးကြော်ကြော်ဦးတို့ပါတော့ပေါ့အဲ့လိုမျိုးသူတို့တွေနဲ့တူတူတွဲပြီးတော့စိုးခဲ့ဘူးလေ